follower တက်မဲ့အလုပ်တွေဘာလို့ရင် follower တက်မဲ့ဆိုတာကျွန်တော်သိတယ်မလုပ်ဘူးကျွန်တော်စိတ်ဝင်စားဘူးကျွန်တော်မာနာကျွန်တော်လှုပ်ချင်တာ quality ကားရိုက်မယ်ကျွန်တော် item ကျွန်တော်ကောင်းအောင်စူးစမ်းမယ်ကျွန်တော်ရုပ်ရှင်ကြည့်မယ်ဒီလုပ်ကိုကျွန်တော်ယူမယ်ဒါပဲမှဒီလုပ်နဲ့ကျွန်တော်ခုတော့မလုပ်ဘူးနေထိုင်မှုပုံစံကျွန်တော်တို့မှားလို့မရဘူးအစိတ်ပေးလို့မရဘူးမဟုတ်ကဟုတ်ကတွေရိုက်ပြလို့မရဘူးအဲ့ဒါကြီးကိုပြိသက်ကြီးအတွက်ပြိသက်ကြီးအတွက်ဟောမင်းလွဲတော့လွဲနေပြီလို့ဘယ်နဲ့ပြိသက်ကြီးအတွက်မှာကိုအတွက်ကိုလုံနေတာပြိသက်ကြီးအတွက်မှာမဟုတ်တာကျွန်တော်နာမည်အရှင်မင်းခန့်တာမင်းခန့်တာအဲကျွန်တော်အဲ့နာမည်ပြောင်းလိုက်တာဘာလို့လဲဆိုအဲ့နာမည်နဲ့ကျွန်တော်နာမည်တစ်ချက်မအောင်မြင်ဘူးအဲ့နာမည်ကျွန်တော်မအောင်မြင်ဘူးနောက်တစ်ချက်ကဘာလဲဆိုတော့ကျွန်တော်လောကထဲမှာအဲ့လိုမင်းခန့်နေများနေပြီသိလားအဲ့လိုမင်းခန့်ကျွန်တော်နာမည်အရှင်ကမင်းခန့်ဆိုအဲ့လိုဟိုအများကြီးပဲဗျာဟိုထားပါတော့အနည်းဆုံးတငယ်ချင်းဆိုအောင်မင်းခန့်ပေါ့အဲအောင်မင်းခန့်အဲ့လိုမင်းခန့်နေများနေပြီဆိုတော့အေးမင်းခန့်နေများနေပါပြီပေါ့ကျွန်တော်နာမည်ပြောင်းမယ်ပေါ့ပြောင်းမယ်ဆိုပြီးအဲ့လိုဆရာဦးတီတို့နဲ့တိုင်ပြီးကျွန်တော်နာမည်ပြောင်းချလိုက်တော့ကျော်ဒီ4လေးကိုရောက်တဲ့အချိန်ပေါ့2016နှစ်ကုန်ပိုင်းအဲ့လောက်ကစပြောင်းလာ။အဲဒီနာမည်နဲ့လောက်တော့ဘာတွေပြုပေးတာ။တဖြည်းဖြည်းချင်းတော့ဖြစ်လာတာပေါ့။ဖြည်းဖြည်းချင်းဖြစ်လာတယ်ဆိုတော့ကျွန်တော်အရင်ဆုံး4ကိုရောက်တယ်။4ကိုရောက်တဲ့အချိန်မှာကျွန်တော်supporting လေးတွေစရရတာပေါ့။တုံးတဲ့နာမည်လေးကျွန်တော်တို့ကနေကားတွေကတက်လာတဲ့ကောင်လေးဆိုတော့ကျွန်တော်ကဒီမှာနေရာရဖို့အရန်ခတ်တယ်လေ။ဒီမှာလို့ဟိုတအားလို့ကိုရီးယားလို့ချောမောလာပါနေမှာဖြစ်တာကျွန်တော်တို့ဒီမြန်မာနိုင်ငံမှာကျွန်တော်တို့ကတော့အဲ့လိုကောင်တွေမဟုတ်ဘူးလေ။ကျွန်တော်ကပိတ်ဆုပ်နှက်ကောင်လေးသိမလား။ပိတ်ဆုပ် item လုံးရင်လေတခါလေးမိတ်ကလိန်ချင်မှလိန်တာ။ပိစုံတော့လို့တာတန်လုံးတော့ကျွန်တော်လုံးဝမိတ်ကမလဲဘူးအမားတို့ဟိုကြည်ရမလားတော့မသိဘူးလေတန်လုံးမှာကျွန်တော်လုံးဝမိတ်ကမလဲဘူးမိတ်ကမလဲဘူးကျွန်တော်ကြော်စွားတော့လိုအပ်တယ်ကြော်စွားလိုအပ်တယ်ဆိုတာကသူကချောရမယ်လေသူကချောရမယ်ခန့်ရမယ်သူကအလိုကောင်မလေးနဲ့ရှုပ်တာဟုတ်သူကအဲ့လိုရုပ်ဖြစ်ရမယ်တန်လုံးလုံးကလုံးဝမလဲဘူးအဲ့ဒါမိတ်ကဆရာတို့တော့ကျွန်တော်ပြောတယ်အဲ့မှာအဲ့ဘာပြောလဲဆိုတော့ဘောမှာကြုံမှုပြီးတဲ့မိတ်ကမလဲခြင်းနဲ့မင်းသားဟုတ်တဲ့ဟဲ့ငါမင်းသားမဟုတ်ဘူးလို့ငါတိ့ဥဆောင်လို့ကျွန်တော်အဲ့အညိုတွေကျွန်တော်ရှောက်လိန်နေပြီးတော့တန်လုံးကဒီလိုဂျိုင်းပြက်တွေဝေးရတယ်ကျွန်တော်ဖြူတဲ့ကောင်ကိုကျွန်တော်ဒီကောင်လေးပါလိမ့်တာအညိုလေးလိမ့်တယ်အဲ့တော့မိတ်ကကြတော့ဒီထိကျွန်တော်ကိုလိမ့်ပြီးတယ်မျက်နှာကြီးလိမ့်ပြီးတယ်ညှို့ချပလိုက်တယ်6လောက်ကြီးကြတော့ကျွန်တော်ဖြူနေရောလေဖြူနေတော့အဲ့လုံးလို့မရတော့ကျွန်တော်လိုပဲဆရာအောင်ပါပါအခုတော့ဆုံးသွားပြီဆရာဆရာဒဟယ်လော့ချနေတဲ့အချိန်ဆိုကျွန်တော်အောက်ကတဲနေ6လောက်ကိုထိုင်ပေါ့လာကျွန်တော်မဲအောင်လို့တဲနေထိုင်ပေါ့လာပြီးတော့ကျွန်တော်အိုက်ကားမှာဖက်နဲ့မစည်းဘူးရွာကျွန်တော်ရွာလူမိုက်သားဟိုတုန်းကကျွန်တော်လိုကာရက်တာလည်းဝင်နေတာကာရက်တာလည်းဝင်နေတာဆိုတော့ကျွန်တော်အလှပတိတ်မသွားဘူးအဲ့လိုမျိုးပေါ့ဟုတ်မဟင်းကကွက်ကူပဲကွက်ကူရွေးတာကွက်ကူရွေးတာဟောကျွန်တော်အဲ့အနုပညာမာနနည်းနည်းကြီးတယ်အဲ့ဒါနည်းကြီးဆိုတာကိုကိုတိုင်းလည်းအရန်ယူသွတ်လှုပ်တယ်ဒီလုပ်ကိုတအားလည်းယူသွတ်ထားတယ်တအားလည်းချစ်ထားတယ်အဲ့ဒါဖြစ်တဲ့အတွက်မာနကြီးတယ်ကျန်တဲ့နေရာမဟုတ်ဘူးအနုပညာနဲ့ပတ်သက်ရင်မာနကြီးတယ်မာနရဲ့ပါဠိကမန်လေအဲ့မန်ကိုယူတာနောက်ကဟင်းကတော့ကျွန်တော်ဟိုပေါ့ကျွန်တော်နည်းနည်းအဲ့လိုဘာသာတရားဖက်နည်းနည်းလေးယုံနေ9671လေ71 71မီငိမ့်နေပေါ့လေကျွန်တော်ကျွန်တော်ဘောမှာကျွန်တော်အေးအေးငြိမ်ငြိမ်ပဲဖြစ်ချင်တယ်အေးအေးကြမ်းကြမ်းပဲဖြစ်ချင်တယ်နောက်ဆုံးဟိုနောက်ဘဝကူးွားတဲ့အချိန်မှာကျွန်တော်အေးအေးကြမ်းကြမ်းလေးပဲသိချင်တယ်ဒါကြောင့်ကျွန်တော်ရှောင်လဲလို့မရဘူးလေသိမှာပဲအကုန်ဆွတ်လွတ်ထားခဲ့ရမှာအခုကျွန်တော်ကြော်စားလို့ကဲလူသိတယ်ကွာကျွန်တော်အခုအပြင်သွားတယ်ကျွန်တော်သိမယ်ဒါဓမ္မုံရိုက်မယ်လက်မှတ်ထိုးမယ်မအားလိုက်ထားခဲ့ရမှာပဲသိလားထားခဲ့ရမှာပဲဟိုကျွန်တော်တို့သိသွားရင်ဘာမှယူသွားလို့မရဘူးနီးစပ်ဆုံးကျွန်တော်အဖို့ဆုံးသွားတယ်ကျွန်တော်တော်တော်တန်ဝင်ကရတာသူ့ကိုဆုံးသွားတဲ့အချိန်မှာသူ့လောက်မိသားစုကိုချက်တာသူ့ပဲရှိတယ်ကျွန်တော်အဖို့ကျွန်တော်ဘူဆုံးသွားတဲ့အချိန်မှာလေဟိုမန္တလေးပြင်ဦးလွင်မဲ့သွားခဲ့ဘူးတဲ့သူ့ဘဝမှာပကံစွာမရောက်ခဲ့ဘူးအဖိုးကအသက်80ကျော်မှဆုံးတာ85 86မှဆုံးတာပကံမရောက်ခဲ့ဘူးချောင်းသာငွေဆောင်မရောက်ခဲ့ဘူးဒီမိသားစုကိုအရန်ချိန်ပြီးအိမ်မှာပဲနေတာအဲ့ဒီသူနှစ်ပေါင်းပြောက်သာနေခဲ့တဲ့အိမ်ကိုသူထားခဲ့ရတယ်သူက6နှစ်ဖက်မကောင်းဘူး6နှစ်မကောင်းတော့သူဒီသူ့ရဲ့ဒုတ်ကောက်ရှိတယ်အဲ့ဒီဒုတ်ကောက်နဲ့သူ12နှစ်ကျော်13နှစ်လောက်နေခဲ့ရတာအဲ့ဒီဒုတ်ကောက်ပါထားခဲ့ရတယ်ဘာမှယူသွားလို့မရဘူးအဲ့တော့ကျွန်တော်ကဘာမှမမောနေကျွန်တော်သူဆုံးတဲ့အချိန်မှာကျွန်တော်တန်ဝင်ကားရတာပါလေအဲ့တော့အခုကျွန်တော်တို့လူသိတယ်ပေါ့အောင်မြင်တယ်ပေါ့ထားခဲ့ရမှာဒါကြီးကျွန်တော်ယူသွားလို့မရဘူးလေနာမည်ပဲကြံခဲ့မှာဩမန်ဟင်းရှိခဲ့တယ်ပေါ့နာမည်ပဲကြံခဲ့မှာနာမည်ပဲအရေးကြီးတယ်ပတ်စံနေလဲထားခဲ့ရမှာအိမ်လဲထားခဲ့ရမှာကားလဲထားခဲ့ရမှာအကုန်ထားခဲ့ရမှာမအဲ့တော့ကျွန်တော်ကအေးအေးငြိမ်ငြိမ်လေးအေးအေးကြမ်းကြမ်းလေးပဲကျွန်တော်ဖြတ်တန်းခြင်းတယ်လောကကြီးမှာကျွန်တော်ဇရာမရှုပ်ချင်ဘူးကျွန်တော်ဟိုအခုလိုဗျာ Facebook မှာတက်လာတယ်ဗျာသိလားဘာကိစ္စတက်သွားလို့ဆိုဩနဲ့ share ကြပြန်ပြီကွန်မန့်တွေအများကြီးရေးကြပြန်ပြီအဲ့ဘဝကြီးပေါ့နော်ဆယ်လီရေဖြစ်သွား follower ကြီးများသွားတယ်ဒါပေမဲ့အဲ့ဒီစိတ်ညစ်တဲ့ဒဏ်ကြီးကတော်တော်ဆိုးမှလည်းတိလားအဲ့လူကိုကျွန်တော်ကိုင်းင်းစာကြည့်ခုဆိုဗျာ case တစ်ခုဗျာကဲထားပါတော့သမီးသားနှစ်ယောက်ပြဿနာဖြစ်တယ်ကွာ Facebook ကိုတင်ချပလိုက်တယ် like ဒီ comment တွေ share တွေများကြီးပဲဝိုးနဲ့သူတို့ကတော့နာမည်ကြီးွားလာကျင်းတ်မလားပျော်မလားတော့မသိဘူးကျွန်တော်ကတော့စိတ်တွေရှုပ်လို့သိမှာပဲကျွန်တော်စိတ်မရှုပ်ချင်ဘူးအေးအေးကြမ်းကြမ်းပဲနေချင်တယ်အဲ့ဒါကြောင့်မလို့ကျွန်တော်9671 71မီငိမ့်အဲ့လိုအေးအေးငြိမ်ငြိမ်လေးနေချင်တယ်ဆိုတော့ဟာကျွန်တော်ယူလိုက်တာ
အခုဒီလည်းအေးပါလေအေးအေးနေမှာပဲကျွန်တော်မှစိတ်ညစ်စရာတိတ်အများကြီးမရှိဘူးအများကြီးမရှိဘာလို့ဆိုကျွန်တော်မှဟိုမချမ်းသာကျင်တာပတ်စံမှမမှတ်တာအဲ့တော့ကျွန်တော်အေးဆေးပဲလေအရန်ချမ်းသာလဲထမင်းသုံးနှက်ပဲအရန်ဆေးလဲထမင်းသုံးနှက်ပဲလေနော်မှဟင်းပွဲကြီး15ပွဲရှိလေအဲ့15ပွဲလုံးဆိုစားနိုင်တာမဟုတ်တာ2ပွဲလောက်ရှိတော့ပြီပေါ့ကျွန်တော်ဟင်းပွဲ2ပွဲလဲကျင်တတ်တယ်ကျွန်တော်အလုပ်လေးကျွန်တော်လုပ်နေရတယ်ကျွန်တော်မိဖီနဲ့ကျွန်တော်အတူတူနေရတယ်ကျွန်တော်မှအိမ်ပိုင်လေးရှိတယ်ကားပိုင်လေးရှိတယ်အေးချမ်းချမ်းပဲရပြီကျင်တတ်ပြီကျွန်တော်ချစ်တဲ့ကျွန်တော်အမှုပညာလို့လုပ်နေရကျွန်တော်ကျင်တတ်ပြီရပြီအေးဆေးပဲကျွန်တော်ပါအောင်ကျွန်တော်အေးချမ်းလေးပဲနေကျင်တယ်ကျွန်တော်နာမည်လည်းမကြည့်သေးဘူးဘလို့လဲဆိုတော့ကျွန်တော်သိအောင်စူးစားတယ်ကျွန်တော်တောက်အောင်လိုက်စူးစားတယ်တကယ်သိတဲ့လူတွေနဲ့ပဲကျွန်တော်စကားပြောချင်တယ်တကယ်တက်တဲ့လူတွေနဲ့ပဲစကားပြောချင်တယ်ဥမာပြကျွန်တော်အခုဆိုအရန်လေးစားနေရတဲ့ဆရာဆိုဆရာဦးတီဆရာဦးစာကနာကျွန်တော်အရန်လေးစားတယ်ဆရာတို့ရုပ်ရှင်အရန်ကြည့်တယ်ကျွန်တော်လည်းရုပ်ရှင်အရန်ကြည့်တယ်အခုဆိုဆရာတို့ကျွန်တော်ကိုအဲ့လိုပေါ့ဆရာဦးကျတော့ကျွန်တော်ရုပ်ရှင်ဒီမှန်သိတော့ကျွန်တော်ကိုပေးတယ်ပညာပေးတယ်ကြုံတိုင်းပေးတယ်အခုကျွန်တော် breaking bad ပြီးအောင်ကြည့်တယ်ကျွန်တော် breaking bad season 5တည်းရှိရကျွန်တော်ပြီးအောင်ကြည့်နေပြီအဲ့လိုမျိုးပေါ့အဲ့တော့ကျွန်တော်ဒီအမှုပညာသမားအချင်းချင်းပဲကျွန်တော်စကားပြောကြည့်လိုက်တယ်ဥပမာမစ်ဘဲကားကြည့်ပြီးပြီလားပေါ့အားရမကြည့်ရသေးဘူးဖိုကားလေးရောကြည့်ပြီးပြီလားမကြည့်ရသေးဘူးဒီမင်းသားကွာဒီကားထဲမှာဒီလို item လောက်ွာတယ်ဟာငါမသိဘူးအကျော်ဆက်မပြောတော့ပြောလို့မရတော့ကျွန်တော်အမှုပညာမှာ level ဆိုတာရှိတယ်ဘယ်သူမှသတ်မှတ်တာတော့မဟုတ်ဘူးစကားပြောလို့ရတဲ့ level ရှိတယ်စကားမပြောလို့ရတဲ့ level ရှိတယ်ဒီခက်ပိုဆိုးတာပေါ့ရိုက်လိုက်ကြလားဆိုတာဇလန်းတို့တွေမှာအများကြီးပြန် online မှာပြန်ကျဲနေတာပဲကျွန်တော်အဲ့လိုလုံးဝမလုပ်ဘူးဘယ်ကျွန်တော်မတိုက်ခတ်ဘူးနော်ကျွန်တော်မတိုက်ခတ်ဘူးနော်ကျွန်တော်စိတ်တယ်အမပြောတယ်မာနဆိုတာဘာလဲဆိုတာကိုကျွန်တော်ပြောတာဘလောက်ပေးပေးကျွန်တော်မလုပ်ဘူးအဲ့လိုလုံးပတ်စံအရန်ရလိမ့်မယ်အမရေကျွန်တော်အခုနာမည်ရပြီဗျာကျွန်တော်မှာကင်မရာတွေရှိတာပဲဗျာကင်မရာကျွန်တော်ဇလန်းတို့ထွက်ရိုက်မယ်ဗျာကဲကျွန်တော်ကြော်ညာယူမယ်ဗျာအမကျွန်တော်လုပ်လို့ရလေ no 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 မလုပ်ဘူးကျွန်တော် quality မဟုတ်ရင်မလုပ်ဘူးကျွန်တော်ကကျွန်တော်ထိန်းတယ်အဲ့ဒါမာနပဲအမကျွန်တော်မာနကျွန်တော်တို့တန်းမဟုတ်ဘူးလုံးဝမှာအခုအဲ့ဒီလိုလုံနေရတယ်ပြ follower တန်းချီနေတယ်အမမြင်လားမသိတန်းချီနေကျွန်တော် follower 3,800ပဲရှိတယ်ကျွန်တော်ဂယူးမဆိုင်ဘူးအမကျွန်တော်မာနကျွန်တော် 3,800 မဟုတ်ဘူးအခုကြော်ညာတစ်ခုလာမေးတယ်ပေါ့နော်မေးခဲ့ဘူးတယ်မေးတော့ဟောပေါ့မန်ကြီးပေါ့ page follower ဘယ်လောက်ရှိလဲ account follower ဘယ်လောက်ရှိလဲ account follower 3,800ပဲရှိတယ်အဲ့လို page follower ကျွန်တော်မှာတန်းကြီးကျွန်တော် 50k ပဲရှိတယ်အဲ့လိုလုံးမအောင်ရI don't care လေဒီလားကျွန်တော်ဂယူးမဆိုင်ဘူးအမတို့ follower တန်းချီမှာ follower လိုချင်တာယူသွားသွားရတာကိစ္စမရှိဘူးကျွန်တော်မလုပ်ဘူးအဲ့လိုမျိုးပေါ့ follower တက်မဲ့အလုပ်တွေဘာလုပ်ရင် follower တက်မဲ့ဆိုတာကျွန်တော်သိတယ်မလုပ်ဘူးကျွန်တော်စိတ်ဝင်စားဘူးကျွန်တော်မာနကျွန်တော်လုပ်ချင်တာ quality ကားရိုက်မယ်ကျွန်တော် item ကျွန်တော်ကောင်းအောင်စူးစမ်းမယ်ကျွန်တော်ရုပ်ရှင်ကြည့်မယ်ဒီလုပ်ကိုကျွန်တော်ယူမယ်ဒါပဲမှဒီလုံးနဲ့ကျွန်တော်ခုတုံးမလုပ်ဘူးရှိသေးပြဒီလုံးနဲ့ခုတုံးလုပ်နေတဲ့ယောက်ျားလေးတွေ main ကလေးတွေအများကြီးရှိသေးတယ်ကျွန်တော်လောကထဲမှာမောင်လည်းတိမှာပါကျွန်တော်အိုက်ထက်တော့မပြောချင်ဘူးမကောင်းဘူးဒါသူများပါစင်တဲ့ကိစ္စကိုကျွန်တော်မပြောချင်ဘူးပြာတိလားဒါပေမဲ့ကျွန်တော်ပြောချင်တာဒီအလုပ်ကိုတော့အဲ့လိုခုတော့မလုပ်ကြပါနဲ့အရန်ချစ်ဖို့ကောင်းတဲ့အလုပ်ပါကျွန်တော်စကားရှင်ရှိသွားမယ် sorry နော်ကျွန်တော်အမားတို့မေးနေကျွန်တော်ဖြေရတာလေကျွန်တော်အဆင်ပြေလာလို့ဆရာဦးစင်ဝိုင်းပြောတဲ့စကားရှိတယ်ကျွန်တော်ဆရာပဲခေါ်တယ်ဆရာဦးစင်ဝိုင်းတားတဲ့ငါတို့အလုပ်ကအရန်မုံမြတ်တယ်အရန်ကောင်းတယ်ဘာလို့လဲဆိုတော့ပတ်စံ plus ပရိသတ်ချစ်တာဆိုတာပါလာတယ်တဲ့ဘလို့တံမိုးထားဖို့ကောင်းလဲနော်ကျွန်တော်အလုပ်ကဘာလို့လဲဆိုတော့အမားတို့လည်းပတ်စံချနေတာပဲကျွန်တော်လည်းပတ်စံချတာပဲစီးပွားရေးသမားလည်းပတ်စံချဒီမှာတော့ဖုံလုံးကန်တယ်ဖုံလုံးသမားလည်းပတ်စံချတာပဲအကုန်လုံးပတ်စံချနေကြတာပဲအေးဒါပေမဲ့ကျွန်တော်တို့အလုပ်မှာပတ်စံ plus လူချစ်တယ်ဆိုတဲ့ဟာလေးပါတယ်ဘယ်လို့မှမပေါ့ဘူးမှဦးစီးပွားရေးသမားဗျာစီးပွားရေးလုပ်ငန်းတို့တကယ်ဦးဒါဟာပါတော့မောင်ငါးရောင်းတယ်ဗျာမောင်ငါးဆိုင်အောင်မြင်သွားတယ်သူမောင်ငါးဆိုင်အောင်မြင်သွားတာပဲရှိတာလေသူပတ်စံနေရမယ်ဒါပဲလေကျွန်တော်တို့ကကြာကျွန်တော်တို့အောင်မြင်သွားတာရဲ့နောက်မှာပတ်စံ plus လူချစ်တာပါတယ်အဲ့တော့ကျွန်တော်တို့ကရှေ့ရနေအမှားလို့ပြလို့မရဘူးမှနေထိုင်မှုပုံစံကျွန်တော်တို့မှားလို့မရဘူးအစိတ်ပေးလို့မရဘူးမဟုတ်ကဟုတ်ကတွေရိုက်ပြလို့မရဘူးကျွန်တော်ပြောချင်တာလေးမှာတော့ပါတယ်ကျွန်တော်တို့မှာပရိသတ်ချစ်တယ်ဆိုတဲ့ဟာပါတယ်မှကျွန်တော်တို့လုံးရင်လိုက်လုံးမဲ့လူတွေအများကြီးပဲကျွန်တော်တို့မှားရင်လိုက်မှားမဲ့လူတွေအများကြီးပဲ online မှာပြောအခုရိုက်နေတာလေဘာလို့မှမသိဘူးဗျာ reach တွေ or view တွေ or ကောင်းချက်ပဲ million တွေကိုချိန်တာပဲအားကြတော့ဗောဒါပေမဲ့ကျွန်တော်မာနာလက်မခံဘူးမလုပ်ဘူးဆန်ရဘယ်လောက်ရကျွန်တော်မလုပ်ဘူးအပွက်တက်ကျွန်တော်စိတ်ပိုင်တက်မယ်မပိုင်မတက်ဘူးအဲ့တော့အခုဘာဘုံမှလည်းမတက်ရဘူးကျွန်တော်အကယ်ယူဘက်တစ်နှစ်မှမတက်ဘူးဒီလားစိတ်မပါလို့ကျွန်တော်စိတ်မပါလို့ကျွန်တော် star award တောင်မှအမှန်တကယ်မတက်ဘူးအောင်ရင်ကျန်းကျွန်တော်အတင်းခေါ်လို့တက်တာကျွန်တော်အောင်ရင်ကျန်းနဲ့ကျွန်တော်နဲ့အရန်ချင်းကြီးရဲ့တငယ်ကြီးပြောမလားဆိုမလားတငယ်ကြီးဒီကောင်နဲ့ကျွန်တော်နဲ့တောက်ဖို့တောက်ဖက်အင်းဒီဆုံးတငယ်ကြီးဆိုတော့ဒီကောင်အဲ့နှစ်ကပြားရည်ရည်သူနာမည်အရန်ကြီးတဲ့နှစ်မလို့တငယ်ကြီးလိုက်ခဲ့ပါကွာဆိုတော့ကျွန်တော်ပါသွားတာအဲ့တော့ကျွန်တော်ဘွားမှာအဲ့ဌာနဲ့ပတ်သက်တဲ့တက်တဲ့ပွဲပထမဆုံးပဲကျွန်တော်ဘယ်ပွဲမှမတက်ဘူး။နောက်လည်းတက်ဖို့အစီအစဉ်မရှိဘူး။ကျွန်တော်စိတ်မပါဘူး။အဲ့လိုသူပြကျွန်တော်စိတ်ပါမှလုပ်တာ
ကျွန်တော်မလို့ကြလားရပါလဲမဟုတ်ပါဘူးပဲမလို့ကြဘူးပြောလဲမင်းအောင်ဘယ်လောက်စောင့်စင်းကြည့်လို့ရမှာလဲဆိုတာလာအောင်မယ်လို့ကျွန်တော်မလို့ကြလားကျွန်တော်ခုနပြောရလေကျွန်တော်ပတ်စံလည်းမလို့ကြဘူးဘာ achievement မှလည်းမလို့ကြဘူးကျွန်တော်ကလှုပ်ချင်လို့လှုပ်နေတာအဲ့လှုပ်ချင်လို့အဲ့ဒီဟာကြီးကကျွန်တော်လည်းမဆိုင်ဘူးလို့ပဲသတ်မှတ်ထားတယ်ကျွန်တော်ကားကြီးတွေရိုက်ခဲ့ဘူးတဲ့အမ်တကားမှလည်းရုံမတင်ရပါဘူးခုနဘာလို့မှလည်းမသိဘူးကွာဒီလားရိုက်တော့ရိုက်တယ်ပြောင်းမှတားပါတော့ပကံမျောလို့ကားမျိုးကျွန်တော်ရိုက်ထားတယ်ကိုမြင့်မြတ်ဖွေးဖွေးမေးတော့ကျွန်တော်အဲ့ရိုက်ထားတဲ့ကားကြီးရှိတယ်မတက်ပါဘူးတက်ဖြစ်ဖို့လည်းမလို့တော့ဦးထင်ပါတယ်အဲ့တော့ကိုလည်းမဆိုင်တာမဆိုင်ဘူးမတွေးတာပြီးတော့ဒီ academy လိုချင်လို့ဒီလောက်ကိုလောက်တာတော့ star wars လိုချင်လို့လောက်တာတော့ဟင်းစိတ်ထဲမရှိဘူးကျွန်တော်ဘာမှလိုချင်လို့လောက်တာမဟုတ်ကျွန်တော်လောက်ချင်လို့လောက်နေတာပါဆိုဟုတ်ကဲ့ပါဘာပြောတာမိညာက12မိနစ်လောက်ရှိပြီဟုတ်ကဲ့ပါဟုတ်ဟုတ်ပြည်သက်တင်နေပြီးဆက်လာပြီကိုယ့်ရဲ့ဟုတ်ပို့ပြီးတော့အားပေးမှုတွေရလာပြီးဆက်စားချက်တွေပြောရှိပြောနေကြစကားပြောအောင်ပါပဲကျွန်တော်ပြည်သက်လို့ကျွန်တော်မခံယူရဲဘူးဘူးချင်းကျွန်တော်မခံယူရဲသေးဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကဒီဇကားတက်နေတဲ့အချိန်ပဲခဏပဲပြန်တော့တကားတက်ရင်နောက်တကားစီရောက်သွားတာကျွန်တော်ဥစားပြီးသွားပြီမိသွားတာပဲဒါလေးကျွန်တော်နားလေတယ်ကျွန်တော်ခုနပြောဆိုဘယ်ရောက်မမြဲဘူးလေအဲ့တော့မဟင်းပရိသတ်ဆိုတာအခုချိန်ထိမရှိသေးပါဘူးမရှိသေးဘူး MRD4 ဇလန်တွေပရိသတ်ဆိုတာပဲရှိတယ်ဇလန်တွေကြီးကြည့်တယ်ကြည့်ရင်းထဲမှာဒီဝိပါကဆိုတဲ့ကောက်လာတယ်သူတို့ကောင်းတယ်လို့သတ်မှတ်တယ်စက်ကြည့်တယ်ကြည့်ရင်းထဲမှာဒီထက်ကဒါကြော်စွာသူတို့ကြော်စွာလို့သိသွားတယ်တေစာလို့သိသွားတယ်အဲ့တော့ငါကတော့ follower ကြီးဘယ်လောက်ရှိလို့ငါကတော့ fan ဘယ်လောက်ရောက်သွားပြီလို့ငါကတော့ဘယ်လိုဖြစ်လို့ဘလောက်ဒီအောင်မြင်သွားပြီငါဈေးကဘလောက်ရှိသွားလဲငါပွဲတက်ရင်ဘလောက်ရှိသွားလဲကျွန်တော်ဘရောမတွေ့ဘူးတစ်ခါမှမတွေ့ဘူးကျွန်တော်မှပရိသတ်ဆိုတာကျွန်တော်ကြောက်တယ်ကျွန်တော်မပြောရဲဘူးအရန်နဲ့ကြီးတယ်သမင်းရှင်လေသမင်းရှင်ကျေးဇူးရှင်တို့သမင်းတွေ့မှာတို့အမြင်ကတော့တစ်ချက်ပဲကိုရှိမှစနက်နေ့調査73နေ့調査အမှတစ်ချက်ပဲကျွန်တော်တို့မဟုတ်တာလုံးမရင်တစ်ချက်ပဲပရိသတ်ကပြစ်ဒဏ်ခတ်တာအရန်ကြောက်ဖို့ကောင်းလေအမှအဲ့တော့အရန်လေးစားတယ်တို့調査ရဲ့အတွက်ဘရောမငါပိုင်တဲ့အရာတစ်ခုလို့ကျွန်တော်မပြောရဲဘူးပရိသတ်ကိုကျွန်တော်ပရိသတ်ဆိုတာမျိုးကျွန်တော်ဘရောမအလိုမနက်တိုင်းကျွန်တော်မတက်ရဲဘူးကျွန်တော်အရန်ကြောက်တယ်အဲ့စကားကြီးသုံးရမှလည်းအရန်ကြောက်တယ်နောက်ကျွန်တော်ကြုံလို့ထပ်ပြောတာပေါ့နော်ပရိသတ်တို့ပေးဆက်တယ်ကျွန်တော်တို့ဘလို့ပေးဆက်ထားပါလေလို့မင်းဘယ်သူကပေးဆက်ခိုင်းလို့လဲဆင်းရှင်းလေးဆိုကျွန်တော်တို့ဘလို့စူးစမ်းပေးထားပါလေမင်းဘယ်သူကစူးစမ်းခိုင်းလို့လဲမမင်းစူးစမ်းမင်းစူးစမ်းမင်းရမှာလေကျွန်တော်ပြောချင်တာသဘောပေါက်မလားမသိဘူးမာရေစူးစမ်းပေးပါလေလို့ပေးဆက်ထားပါလေလို့အဲ့စကားကြီးသုံးတယ်လေကိုယ့်အတွက်ကိုလုံးနေတဲ့ကိစ္စလေကိုကောင်းရင်ကိုအောင်မြင်ပါလေမာရေဟုတ်လားအဲ့ဒါကြီးကိုပြိဿကြီးအတွက်အော်မင်းလွဲတော့လွဲနေပြီလို့ဘယ်နဲ့ပြိဿကြီးအတွက်မှာကို့အတွက်ကိုလုံနေတာပြိဿကြီးတော့မှမဟုတ်တာကိုကျိုးဆိုင်ပြိဿကအတိမပြူတာလေပြောချင်တာကလေကျွန်တော်ပြင်တာသဘောပေါက်လားမင်းကျွန်တော်ဟိုရောက်ဒီရောက်ရင်လည်းဖြစ်မယ်သိလားအဲ့တော့ပြိဿဆိုတဲ့စကားကိုကျွန်တော်အခုဒီမသုံးရဲသေးဘူး MRD4 ဇလန်နဲ့ပြိဿဆိုတာပဲရှိတယ် MRD4 စကားကြည့်ရင်းနဲ့ကျွန်တော်တို့ကိုမှတ်မိသွားတယ်ဆိုရင်ကျွန်တော်ကကျင်납ပြီးနောက်လုံဖို့အတွက်လေအားရှိတာပေါ့အခုလိုကျွန်တော်တို့ဥမာအားကြောစွာတိုးဆောင်လေးမစိုးဝေးအဆင်ပြေတဲ့ဟိဆိုဒါရုံက producer တွေမြင်တယ် writer တွေမြင်တယ်မြင်လို့ရှိရင်အနောက်ကမင်းဒီညာနဲ့လိုက်တယ်အဲ့တို့မြင်သွားတာပေါ့အဲ့လိုလေး achievement လေးရသွားတာလေးကိုပဲကျင်းပ်ပါပြီအဲ့တော့အများနဲ့ကျွန်တော်ပရိသတ်ကိုလေးစားပါတယ်ဟိုဘယ်တော့မှကျွန်တော်ပရိသတ်ကိုခူလုံးလုံးမဲ့ကောင်မဟုတ်ဘူးကျွန်တော်ကိုအတိမတ်ပြုတ်တဲ့အတွက်ဘယ်တော့မှစိတ်မပြတ်စေရဘူးဘာလို့လဲဆိုတော့ကျွန်တော်မဟုတ်တာဘယ်တော့မှမလုပ်ဘူးဗျာကျွန်တော်အမခံတယ်ကျွန်တော်မဟုတ်တာဘယ်တော့မှမလုပ်ဘူးပရိသတ်စိတ်ပြတ်စေမဲ့အဲ့ဒီ online ကပေါက်ကရဇလန်တို့လေးကျွန်တော်မရိုက်ဘူးလာခေါ်လည်းမရိုက်ဘူးဘလောက်ပြိမိမရိုက်ဘူးပြောပါလိမ့်မယ်ဘယ်သူမှလည်းမျိုးလာမခေါ်ပါဘူးလို့ပြောပါလိမ့်မယ်ထားပါတော့အဲ့ဒါကိုကျွန်တော်အာမခံမယ်ကျွန်တော်ပြန်ပင်းနိုင်တဲ့အရာပေါ့ကျွန်တော်ပြန်ပင်းနိုင်တဲ့အရာကျွန်တော်ခရီးပင်းနိုင်တဲ့အရာကျွန်တော် quality ရှိတာပဲလုပ်မယ်နောက်တစ်ချက်ကကျွန်တော်ကြိုက်မှကျွန်တော်လုပ်မယ်ကျွန်တော်မကြိုက်ရင်မလုပ်ဘူးဘာမှမလုပ်ဘူးဘလောက်ပြေးကျွန်တော်ပုံပြီးမလုပ်ဘူးအာကျွန်တော်ခံယူကြမယ်ကျေးဇူးတင်ပါတယ်ပေါ့